Fashion Magazine ကိုအားပေးနေကြတဲ့ပရိသတ်တွေအားလုံးမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်တာပါတယ်ခေါ်တဲ့နာမည်ရောတသက်ကြီးတော့မရှိဘောเนาะအိမ်မှာကျတော့ကိုယ်ချင်းရင်တော့ကိုယ်ဟိုဘယ်လိုခေါ်မလဲအရင်ရင်းနေတဲ့သူတွေကတော့ကျွန်တော်ကိုနာမည်အပြည့်စုံမခေါ်ကြဘူးပေါ့သူတို့ချစ်တဲ့ပုံစံလေးတိုင်းခေါ်ရဲပေါ့အဲအကြိုက်ဆုံးအစားစာကတော့ကျွန်တော်ကလေဟိုတိုင်းရင်းသားအစားစာတွေပိုးကြိုက်တယ်ပုံမှာရှမ်းစာအကချင်စာဘယ်လိုမောเนาะတိုင်းနယ်ပြည်နယ်14ခုအစားစာတွေဟိုနာမည်ကြီးတဲ့မြတ်အစားစာတွေကိုယ်ဗမာအစားစာတွေပေါ့เนาะအဲ့ဒါအကုန်လုံးကျွန်တော်ကြိုက်တယ်ဟုတ်fashion style ကတော့ကျွန်တော်ကဒီဟိုကျွန်တော်ခီးတွေတွားတယ်တွားတဲ့ခီးတွေမှာမူတည်ပြီးတော့ကျွန်တော်ဝတ်ဖြစ်တယ်နောက်ပြီးတော့အဓိကရာသီဥလူပေါ့နော်ခါကြလို့ရှိရင်ကိုကြိုက်တဲ့ပုံစံနဲ့ရာသီဥနဲ့မကိုက်ညီဘူးဆိုလို့ရှိရင်လည်းကိုကိုတခြားသူမြင်ရတယ်အဲစိတ်ထဲမှာမတတ်တာဘူးပေါ့နော်ကိုကိုတိုင်းလေးနေရတာမတတ်တာဘူးပေါ့အဲ့တော့ရာသီဥလူလိုက်သွားပြီးတော့ပုံစံမျိုးစုံလေးချိန်ပြီးဝတ်ကြတာကြိုက်တယ်ပြီးတော့ကျွန်တော်ကပုံစံတစ်မျိုးတည်းမိုနိုပုံစံတွားရတာမကြိုက်ဘူးပေါ့နော်ဟိုကိုနဲ့လိုက်မဲ့ပုံစံလေးအများတန်း create လုပ်ကြတာလည်းပို့ပြီးသဘောကျတယ်ပေါ့ဟုတ်ကျွန်တော်ကဒီနှစ်ခုအပြင်နောက်ကျွန်တော်မြဲနေဖြည့်သူလို့ပေါ့နော်အဲကျောင်းသားဘွားအရွယ်မှာကျတော့စာလုတ်ကမယ်ပေါ့နော်ဒီလိုမျိုးစာလုတ်ကတော့ကိုယ့်ရဲ့ဒါကိုတခြားလေးလာမယ်စူးစမ်းမယ်အပိုင်းပေါ့ကျွန်တော်ဒီတယောက်ဆောင်ဖြစ်လာပြီးဖြစ်ချင်မို့ဖြစ်ဖို့အတွက်လမ်းကြောင်းတစ်ခုပေါ့ရောက်လာပြီးစူးစမ်းမို့အခွင့်အရေးတွေပေးလာတဲ့ခါကြောင့်ပေါ့ဟိုရုပ်ရှင်များများကြည့်ပြတယ်ပေါ့နော်အဲ့ဒါလေးတော့ကျွန်တော်တို့နောက်ထပ်ဝါသနာတစ်ခုပေါ့ဟုတ်အဲ့ဒါလေးတော့ရှိတယ်နောက်ပြီးတော့ဘာသာစကားတွေရယ်နောက်ပြီးတော့ကျွန်တော်ကနိုင်ငံတွေအကြောင်းကိုစိတ်ဝင်စားရယ်လေ့လာရပူကြိုက်တယ်ပေါ့နော်အဲ့ဒါလေးကျွန်တော်တို့ဝါသနာလို့ပြောပါပေါ့ဟုတ်မကြီးပါဘူးဗျာဟောဆိုဟိုကျွန်တော်နဲ့ဆုံမှုတဲ့သူတိုင်းတည်ရယ်ပေါ့နော်အဓိကမာနကြီးရယ်ဆိုတာဘာကြောင့်လဲဆိုတာကျွန်တော်တို့စဉ်းစားလို့မရဘူးကျွန်တော်တို့ကလူသားချင်းချင်းပဲလူချင်းပဲဆိုတော့ဟိုခါကြလို့ရှိရင်ကျွန်တော်တို့ဆိုလို့ရှိရင်ဟိုနေကပရိသတ်တွေထင်ကြရပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကခြေရတဲ့ character တွေမာနကြီးတဲ့ character တွေရရတော့ဆိုတော့မာနကြီးမယ်လို့ထင်နေတယ်ပေါ့နော်ဒါပေမဲ့ဇလန်းနဲ့မှာလာရှင်ရှိမယ်အပြင်ကျော်ထက်ဆိုကြတော့ဟိုကိုအဲ့လိုမျိုးပုံစံမျိုးနဲ့ကတော့ပါဆန်းကွဲနေရပေါ့နော်ဒါပေမဲ့မာနတော့မထဘယ်လိုခေါ်မလဲမရှိဘူးမဟုတ်မာနတော့ရှိတယ်ဒါပေမဲ့မာနတော့မထတတ်ဘူးပေါ့နော်ကိုခြေရတဲ့သူနဲ့တွေ့ရင်မာနဆိုတာပုံမရှိဘူးပေါ့နော်တခါတည်းဒါပြပြလိုက်တော့မကောင်းတော့ပါเนาะကျွန်တော် share အင်းကြီးကကျွန်တော် less size တို့ HL လို့ဝတ်တယ်နောက်ပြီးလို့ရှိရင်ကျွန်တော်ဘောင်းမီကြတော့ကျွန်တော်အခန့်နံပါတ် 33 ပေါ့เนาะဖက်လက်ကတော့44ပေါ့ဟုတ်ရှင်ဖွဲ့လေးညင်းနေကြိုက်တဲ့စင်းဆိုရင်အဲ့လို raw ရဲ့စင်းလေးတွေအရင်သဘောကျတယ်ဆိုတော့ကိုကိုတိုင်းလည်းမျောသွားတာပေါ့เนาะပြောရမယ်ဆိုလို့ရှိရင်အဲ့မှာဟိုတချို့တော်တော်များများရိုးရက်ခံတော်တော်များများပါတယ်အဲ့မှာဟိုရောင်နေဦးအနေနဲ့ပေါ့နော်ကောင်မလေးကိုအဲ့လိုစီကလီလောက်ပြီးတော့ရိုးရတဲ့အခန်းလေးဆိုကျွန်တော်အရင်သဘောကျတယ်ဟုတ်ပတ်တတ်ပတ်တတ်တာကြတော့တအားဝေးတယ်ဝေးတဲ့ခါကျတော့ဟိုဘလို့ဆောက်ရောက်လာတဲ့ဆိုတဲ့အချိန်မှာကျွန်တော်ဒီပထမဆုံးကျွန်တော်ပြိုင်ပွဲလေးတစ်ခုပြိုင်မှုပဲပေါ့နော်အဲ့မှာဟိုကျွန်တော်စုရတယ်စုရပေမဲ့လည်းမိဘကကြတော့ပညာရေးကိုဦးစားပေးတယ်ပြီးတော့ကျွန်တော်ကျောင်းပညာရေးကလည်းပို့အရေးကြီးရယ်ပေါ့နော်အင်ဂျင်နီယာလောက်တော့ရှိမလောက်တော့ရှိဒီဘွဲ့ကိုမိဘကလည်းရအောင်လိုချင်တယ်ရစေချင်တယ်အဓိကတော့မိဘစိတ်ချမ်းသာဖို့လုပ်လိုက်တာပေါ့နော်ဆိုတော့အဲအနာပြေးသွားတဲ့အချိန်မှာဒီကျွန်တော်အမြဲတမ်းဖြည့်ဘူးတလို့ပေါ့ကျွန်တော်တက္ကသိုလ်ဘောင်းဆောင်နေပြန်စပြီးပြိုင်တဲ့အချိန်မှာကျွန်တော်ခုနကပြောလို့ပွဲမှာဆုရပြီးတဲ့အချိန်မှာကျွန်တော်နားလိုက်တယ်အာတနှစ်ကြာကြာကျွန်တော်နားလိုက်တယ်ဘာလို့လဲဆိုတော့ကျောင်းစာအရေးကြီးနေတဲ့အချိန်မှာနောက်ကျောင်းဝနေပြီးတော့ကျွန်တော်အဲတနိုင်ငံလုံးတက္ကသိုလ်ဘောင်းဆိုဒီမစ္စတာရွေးမယ်ပေါ့ဒီအကြောင်းကိုစားပြီးအရင်ရွေးမယ်ပြီးမှနိုင်ငံဘယ်လိုခေါ်မလဲကိုအကြောင်းတနိုင်ငံလုံးကျောင်းပေါင်းဆောင်ပြန်ပြီးရွေးခံရမယ်ဆိုတဲ့အချိန်မှာဒီအကြောင်းတစ်ကြောင်းလုံးစားကိုကအဲကိုစားပြီးစုရလိုက်တဲ့အချိန်မှာပိုးကလည်းပြန်ဝင်သွားတော့ပေါ့ငငယ်ကပိုးကလည်းမတည်ဘူးဆိုတော့အဲအဲ့အချိန်မှာပဲအဲ့ပြိုင်ပွဲလေးပြိုင်ပြီးတော့တခြားဒီဘက်ကိုဖြည်းဖြည်းချင်းဝင်လာရင်းနဲ့အခု MRT4 ရောက်တဲ့အချိန်မှာပို့ပြီးတော့ပို့ကြိုးစားပြစ်သွားမှာနော်ဟုတ်တော့ရှိတယ်ဗျလောလောဆယ်ကတော့ဟိုမှန်တိုင်းပြောလို့ရှိရင်အနုပညာနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကတော့ဒီတရုတ်ဆောင်တယောက်ပေါ့နော်တရုတ်ဆောင်တယောက်ဖြစ်လာပြီဆိုကျွန်တော်ကအခုမှလမ်းကြောင်းပေါ်ကိုစပြီးတော့ကျွန်တော်စပြေးမဲ့အချိန်ယူနေတဲ့အချိန်ပဲရှိသေးတဲ့အတွက်တခြား
တမိုးဝမ်းကြောင့်အလုပ်တစ်ခုအနေနဲ့ဆိုရင်တော့ဒါခဏတော့ second plan တစ်ခုတော့ခဏတော့ဖြည်းဖြည်းချင်း keep လုပ်ထားရပေါ့နော်တဖြည်းဖြည်းတော့ counter ပေါ်ဖို့ရှိတယ်အဲ့ချိန်ကြောင့်လို့ရှိရင်လည်းကျွန်တော်ရဲ့Facebook ကနေပြီးတော့ကျွန်တော်ပရိသတ်တွေကိုပြောဖို့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့တနည်းအားမှာအတီတခြားမရှိဘဲနဲ့နောက်တနည်းအားသွားလို့ရှိရင်အကုန်လုံးမြောက်တက်ကိုင်းလို့တွေဖြစ်ကုန်မှာပေါ့နော်ဒါကလည်းဘယ်အလို့မဆိုဟိုတိတိချာချာတစ်ခုမှာအုံညချပြီးသွားပြီးဆိုမှအုံညချလို့အချောတက်ပြီးသွားပြီးဆိုမှနောက်တစ်ခုကူးတင်တယ်ပေါ့နော်လောလောဆယ်တော့ကျွန်တော်ဒီတရုတ်ဆောင်ဘက်မှာကျွန်တော်တေချာအုံမြင့်ချာနေအခုမှကျွန်တော်ဘဝအုပ်စီတဲ့ဘဝပဲရှိပါသေးတယ်။အဲ့အတွက်ဒီဘက်မှာအုံမြင့်ချာဖို့အတွက်တေချာလုပ်နေပါသေးတယ်။အဲ့အတွက်တခြားတစ်ခုတော့စိတ်ကူးထဲမှာတော့အကောင့်ထဲပေါ်နေပါတယ်။လက်တွေ့ဖြစ်လာပြီဆိုရင်တော့ကျွန်တော် Facebook ကနေပြီးတော့ကျွန်တော်ရဲ့တငယ်ချင်းတွေကျွန်တော် Facebook ကချိရတဲ့ကျွန်တော်ပရိသတ်တွေအကုန်လုံးကျွန်တော်ပြောပြမှာပါ။ကြောက်တာတော့လေအဲ့တုန်းကဆိုလို့ရှိရင်ခုနပြောလို့ပါဖြားတဲ့အချက်တွေရောအချက်ပေါင်းများစွာနဲ့ပေါ့နော်ကိုကိုဟိုရေတဲ့နေနေလေးဟိုဘက်နေနေတိုးလိုက်ပါလားလို့ပြောတဲ့သူကရန်သူပဲအဲ့ကြောင့်မို့စူးစမ်းပြီးတော့လုပ်ကြည့်ရပေါ့နောက်တစ်ခုအမှတ်တရဖြစ်တာပစိုးဝေထားတာပစိုးဝေထားတာပုံမှန်ရေကူးကန်နဲ့ပစိုးဆက်နေတာပစိုးရဖောင်းလို့တက်လာလေအဲ့ချိန်မှာဟိုရေတဲ့တက်လိုက်တဲ့ချိန်မှာအောက်ကလွတ်ပဲအောက်ကတော့ကင်မရာချိန်လိုက်ရမလွယ်ဘူးဆိုတော့အပေါ်မှာပစိုးရဖောင်းနေပြီလေအဲ့မင်းသမီးကလက်ကိုတွေ့ပေးတာလေ။ဒါသူကဘူးမလို့ဟောစာရှိခဲ့မှာဆိုတော့တဝက်ကအကုန်လုံးအောက်ပိုင်းတဝက်ကအောက်မှာငါးစာပြင်းနေ။ငါးတွေထိုးပြီးစိတ်သွားရင်တော့ကိုကိုသိလိုက်ပါမလားတော့မသိစိတ်ကလောနေရလေ။ပြီးတော့အဲ့ရေးတဲ့စိတ်နာနေမှာကလက်စုပ်လေးပြန်ရှာပြီးအိုက်တင်ပြန်လောက်ကမယ်ဆိုတော့အဲ့ချိန်မှာနည်းနည်းစိတ်တွေလည်းပူပန်တာပေါ့နော်။ပြီးတဲ့ချိန်မှာချက်ချင်းရေးတဲ့အမြန်ကုန်ယုံတက်အင်းကြီးအမြန်ချုပ်ပြီးရေးသွားပြေးချိုးရတာ။အဲ့လိုမျိုးအဲ့ဒါလေးအမှတ်တရပါဗျာ။ကျွန်တော်တို့ကြတော့လေဟိုပရိသတ်ကကြတော့လေဒီဇန်လန်းထဲမှာကျွန်တော်ကလည်းခုနပြောစီးပြောမှုစိတ်နှစ်ထားတော့ဗောနော်ပရိသတ်တွေကလည်းအဲ့ချိန်မှာဟိုချစ်တဲ့စိတ်နဲ့သူတို့ကကျွန်တော်တို့ကိုဟိုဘယ်ခေါမလဲချစ်ပေးကြတော့ဗောနော်အထက်ကကျွန်တော်တို့ရဲ့တယောက်ချင်းစီက personal ကိုချစ်တဲ့အတွက်သူတို့ဒီကျွန်တော်တို့ရဲ့နောက်ပိုင်းကအဖြစ်အပျက်တွေကိုပါသူတို့ကပေါင်းတွေးလိုက်တာဗောအဲတချို့ကြတော့လည်းခန့်နဲ့ခန့်ကိုချစ်တဲ့ပရိသတ်တွေဆိုလို့ရှိရင်ကျွန်တော်နဲ့ခန့်ပြူမာတွဲနေတကယ်ကောင်းမှာပဲဆိုတဲ့အတွေ့အလေးရှိသူတို့အဲတန်တာကိုချစ်တဲ့ပြိတ္တတွေဆိုလို့ရှိရင်လည်းကျွန်တော်နဲ့တန်တာနဲ့အပြင်မှာတကယ်တွင်းရင်ကောင်းမှာပဲဆိုတော့ပြိတ္တတွေရှိရပေါ့အဓိကကတော့အဓိကစစ်မြစ်ကဘာလဲဆိုတော့ချစ်လို့ပေါ့နော်ချစ်တော့ကျွန်တော်ကိုအဲတဝင်တူကြတယ်အဓိကကျွန်တော်ဒီသူများတခြားသူတို့ကိုပြိတ္တတွေကိုဒီမချစ်ဘဲနဲ့တခြားတယောက်ကိုချစ်လိုက်မှအောင်စိုးရိမ်ကြတယ်အဓိကကတော့ကျွန်တော်ကိုချစ်ချင်းအစအနေဖြစ်တည်လာတဲ့နောက်ဆက်တွဲပြဿနာလေးပေါ့နော်ဟုတ်နာနေအပြင်မှာဆက်ဆံရအရန်ပွင့်လင်းနေ။သူကလည်းကျွန်တော်နဲ့တူနေနေတူရယ်။တူရယ်ဆိုတော့ဟိုအဲ့စကားတွေအတိုင်းပဲစိတ်မြန်လက်မြန်ဟိုစကားပြောရင်လည်းနှစ်ယောက်သားဘယ်လိုပြောရမလဲ။အလုံးလုံးတဲ့ပုံမှာပြက်တယ်ပေါ့နော်။သူဆိုလည်းအခုချိန်ဒီအလုံးလုံးမယ်ဆိုရင်မြမလေးရဲ့အကိုကြီးဒီလိုဒီလိုရှိတယ်။ဒါကဒီလိုဆိုရင်နှခုံးပြောစရာမလိုဘူး။ရိုက်တုံးကလည်းအလုံးပဲ။ရိုက်တုံးကလည်း character ပုံမှာခုနပြောလို့စီးမျောတာလည်းပါတာပေါ့နော်။ရောင်နီဦးဆိုတဲ့ character လေးကလည်းတော်တော်လက်လက်ဖြစ်နေတော့မေးပြူပြူကလည်းအပြင်မှာလည်းတွတ်တယ်အထဲမှာလည်းသူ့ရဲ့ပုံစံလေးကတွတ်တယ်ဆိုတော့နှစ်ယောက်ကညှိယူစရာမလိုဘူးအခုချိန်မှာလည်းအတူတူပဲအလုပ်ကိစ္စစကားပြောတဲ့အခါမှာလည်းကိုကျော်ရေးတမီးကတော့ဒီလိုဆိုရင်ကျွန်တော်30ပြင်ရင် तू ကလည်း50လောက်မြင်တယ်ကျွန်တော် तू 30ပြင်လည်းကျွန်တော်50လောက်တန်းမြင်ပြီသားဆိုတော့နှစ်ခါပြောစရာမလိုဘူးဖုန်းပြောရင်အကြိုက်ပြောစရာမလိုဘူးအလုပ်ကိစ္စပြောပြီးခဏဆိုရင်တယောက်နဲ့တော့သဘောပေါက်သွားပြီခဏဟုတ်အပြင်မှာလည်းသူနဲ့ကျွန်တော်ပုံမှန်လေးလေးတွတ်လက်လက်ပါပဲဟုတ်အခုကျွန်တော်တို့ရှိမှာပဲတော်တော်များများရှိရဲပေါ့နော်။ဘာလဲဆိုတော့လူချင်းချင်းကိုဟော discriminate လုပ်တယ်ခွဲခြားကြတယ်ပေါ့နော်။ဥပမာကျွန်တော်မနေ့ကတော့ကျွန်တော် live မှာကျွန်တော်ပြောမိရဲပေါ့နော်။ဖြူတီမဲတီဝါတီပိန်တီလှတီမလှတီရုပ်ဆိုးတီရုပ်ချောတီပေါ့နော်။ကျွန်တော်ကကြာလူတွေအဲ့လိုမျိုးတချို့ဟိုခွဲခြားပြီးတော့ဆက်ဆံငွေကြေးပေါင်းသိန်းထဲမှာတော့ဝါတဲ့သူတယောက်ပါရင် तू ကအပြစ်ကြီးလုပ်ထားတဲ့လူတယောက်လိုပဲလေ။တနာဖို့ကောင်းတယ်မဟုတ်လို့ဆိုတော့အစခံရတယ်သူတို့မှာတစ်ခါကြာလို့ရှိရင်အားငယ်တဲ့စိတ်ရှိတယ်။အဲနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်အသားမဲတဲ့သူပါရင်မဲတဲ့အကြောင်းကြောင့်စားတယ်။ချို့ကြကြိုက်ချင်မှကြိုက်နေတယ်။အဲဒါပေမဲ့ဟိုချစ်လို့စားတာရှိတယ်လို့မုန်းလို့စားတာရှိတယ်လို့တိုက်ခိုက်ချင်လို့စားတာလည်းရှိရပါတော့။ကျွန်တော်အဲ့လိုမျိုးဟိုသူများတွေနည်းနည်း discriminate လုပ်ထားတဲ့လူတွေကိုပို့ပြီးတော့ကျွန်တော်ပို့ပြီးတော့ဥပမာပြောရလို့ရှိရင်ဝါဝကစ်ကစ်လေးတွေကိုတချို့ကကြာဟဲ့ဝါရယ်ဘာညာနဲ့ကျွန်တော်ကြာသဘောကြာတယ်။ချို့ကြတော့အသားမဲတယ်လို့ဟဲ့သူတားမဲလိုက်တာလို့ပြောတယ်ဒါပေမဲ့သူ့သဘောကြားတယ်ကျွန်တော်ကပိန်လိုက်တာလို့ချို့ကပြောတယ်ဒါပေမဲ့အဲ့ဒါသဘောကြားတယ်ကျွန်တော်အရင်စင်းလုံးချောကြီးလာနေကျွန်တော်သဘောမကြားဘူးအဲ့လိုမျိုးသူများတွေဟိုအားငယ်အောင်လှုပ်ထားတဲ့သူကျွန်တော်ပို့ပြီးအားပေးခြင်းတယ်အဲ့အဲ့လိုမျိုးအဲ့လိုလူမျိုးတွေကျွန်တော်ပို့ပြီးသဘောကြားတယ်ဟုတ်
လက်ရှိမှာတော့ဗောနော်ကျွန်တော်ကိုအခုဘယ်လိုပဲပြောအခုဒါကဟိုလူတယောက်ကိုမုံမှုဆိုတာလွယ်တယ်ချစ်ဖို့ဆိုတာမလွယ်ဘူးဆိုတော့အချိန်မှာကျွန်တော်ကိုဟိုမြန်မာပြည်တပြည်လုံးဗောနော်နေရာဒေသမကျန်ဟိုတိုင်းနယ်ပြည်နယ်14ခုမှာကျွန်တော်တို့ရဲ့ဇလန်းတွဲကိုကြည့်လို့ကျွန်တော်ကိုတိလို့ချစ်လို့အားပေးကြတဲ့ပြည်သက်တယောက်ချင်းစီရဲ့မေတ္တာတိုင်းကိုကျွန်တော်ဘက်ကပြန်ပြီးတော့ပေးဆက်ဖို့အတွက်ကိုအများကြီးလိုသေးတယ်လို့ဟိုထင်တယ်ပေါ့နော်ကျွန်တော်အများကြီးစူးစမ်းရအောင်မယ်စူးစမ်းအောင်မယ်ဆိုတော့တို့အချစ်တင်နေတဲ့ကျွန်တော်ဒီမနက်မိုးလင်းတိုင်းကျွန်တော်ရဲ့ခုနှစ်ရသားသမီးတွေကိုကျွန်တော်အများနဲ့မေတ္တာပို့ပေးရပေါ့နော်ကျွန်တော်ကိုချစ်ကြတဲ့အချစ်တွေဒီအချစ်တွေနဲ့ပြည့်နေရဆိုတော့ကျွန်တော်အများနဲ့ပြောမှုတလို့ပေါ့928ကကြီးမားနေတဲ့အတွက်ကျွန်တော်ရဲ့နောက်လာမဲ့1500သည်မတွေးမိကူမတွေးမိတလောက်ကိုဖြစ်နေရပါတော့အဲအဲအဲ့လိုပေါ့အဲ့ဆိုတော့လောလောဆယ်အခြေအရာတော့ဒီပရိသတ်တွေအချင်းတွေနဲ့ပဲပြည်နေရလို့ပြောရမှာပေါ့ဟုတ်ဒါမီဒီယာလှုပ်ချင်တယ်တကယ်တမ်းပြောရင်တော့ပုံမှန်လေးလေးပြောရင်တော့ကျွန်တော်လည်းကျွန်တော်ပရိသတ်တွေနဲ့စုံချင်တယ်တွေးချင်တယ်လှုပ်ကြည့်ချင်တယ်ပေါ့နော်ဘာလို့ဆိုတော့နောက်တစ်ခုပြန်တွေးလို့ရှိရင်ဟိုသူတို့ဒီကျွန်တော်ကိုချစ်လို့ကျွန်တော်တို့အချင်းတစ်ခုပေးမယ်အချင်းတစ်ခုအားစားရမယ်ငွေအားဖြင့်တော်လကောင်အချင်းအားဖြင့်တော်လကောင်တို့အတွက်ဟိုစိတ်နောက်ကလိုက်လုပ်ပေးမဲ့စိတ်အားဖြင့်တော်လကောင်ပေါ့နော်တို့ဒီကျွန်တော်တို့အမြဲတမ်းစဉ်းစားပြီးလုပ်ပေးကြတော့မှာဆိုတော့ခိုင်ကြလို့ရှိရင်လူတိုင်းကတော့အဆင်ပြေပြေချောမွေ့နေတာမဟုတ်ဘူးလေတို့နောက်ွယ်မှာတို့စိတ်ညစ်စရာရှင့်ရှိနေမှာတို့ပေမဲ့ကျွန်တော်ကိုချစ်တဲ့အချစ်တင်နဲ့တို့ကဟိုကျွန်တော်တို့အချင်းတွေပေးကြမယ်ငွေတွေငွေအားဖြင့်တော်လကောင်ပေါ့နော်တို့အတွက်ကျွန်တော်တို့ငွေ1000ဒီအရင်ရေးမကြည့်အောင်မှာအိမ်အောင်စုတစုအတွက်ငွေ1000ဒီတစ်မိနစ်ရစားလို့ရတယ်ဆိုတော့အတွက်ကြောင့်မို့ကျွန်တော်လှုပ်လိုက်တဲ့အခါမှာသူတို့ဒီကျွန်တော်ရှိလာဖို့တွေအားစိတ်ကြတော့မယ်ကျွန်တော်အချိန်ပေးဖို့တွေအားတွေယူကြတော့မယ်ကျွန်တော်အားတွေပြန်တွေးပြီးတော့ဟိုလုံးမယ်နဲ့၃နှစ်ရှိနေပြီပေါ့နော်တစ်ခါမှမဆုံးဖြစ်ဘူးဒါပေမဲ့နယ်တွေသွားလို့ပွဲတွေရှိလို့ဟိုအဲ့လိုမျိုးကြာရင်တော့တွေ့ပြတယ်ပေါ့နော်တတ်တတ်ကြီးလှုပ်ဖို့တော့ကျွန်တော်လည်းအားယူနေပါတယ်ဟိုတကယ်လို့ကျွန်တော်နောက်ဆုံးတွေ့ကြံလာပြီဆိုရင်တော့ထပ်လှုပ်လိုက်ပါပါကဲလို့ကျွန်တော်တို့ဒါစီစဉ်သူတွေကနေပြီးတော့ဒီနယ်ဒီနေရာတွေတွားပြီးပြည်သက်တွေနဲ့တွေ့ခွင့်ရမယ်ဆိုလို့ရှိရင်ကျွန်တော်ကဘယ်နေရာမဆိုပေါ့နော်ဟိုးဝေးလံခေါင်ဖျားတဲ့ဘာပြီးထိပ်ပိုင်းပဲဖြစ်အောက်ပိုင်းပဲဖြစ်ဖြစ်ဘလောက်ပဲဝေးဝေးပေါ့နော်ကျွန်တော်လာမှာပါတွေ့မှာပါစုံမှာပါလို့ဟုတ်တော့တွေကတော့ကျွန်တော်ဒီအချစ်ဖွဲ့လေးညီရိုက်ခဲ့တော့ကလည်းကျွန်တော်အချိန်အားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့လာပေါင်းများစွာပေးခဲ့ရပါဘောနော်လာပေါင်းများစွာပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဒီကျွန်တော်ရဲ့ဒီကျွန်တော်အဲ့မှာမျက်လုံးလေစာပစ်တယ်အာကျွန်တော်ကျမကြီးအတွက်ခဏနားယူတယ်ပြီးတော့ကျွန်တော်ခီးရီထွက်တယ်ဒီ2020မှာကျွန်တော်အစိတ်ရုပ်ရှင်ကရိုက်ထားတဲ့အတွက်လောလောဆယ်ကတော့ဒီ COVID-19 လဲကာလလဲဖြစ်နေတဲ့အချိန်တည်းဇလန်းတွဲတွေအကုန်လုံးကလည်းရပ်ထားတာဖြစ်တဲ့အတွက်ဘာမှတော့မလုပ်ဖြစ်သေးဘူးဘောနော်ဇလန်းတွဲကတော့အခုကျွန်တော်စီစဉ်နေတယ်ပြီးသွားရင်ဇလန်းတွဲတွေပြန်ဆမယ်ဘောနော်အဲအိမ်မှာဘာကြီးလှုပ်ဖြစ်လဲလောလောဆယ်လှုပ်ဖြစ်တာကြတော့ဒီအချိန်မှာကို invest လုပ်လို့အကောင်ဆုံးကိုအတွက်လိုအပ်မဲ့ရင်းအရာတွေအကုန်လုံးရင်းနှီးမြှုပ်နှံလို့အကောင်းတဲ့အချိန်ဆိုတော့ကိုအတွက်အကျိုးရှိမဲ့အရာတွေအကုန်လုံးတော့တော်တော်များများတော့ရအောင်ယူပါတယ်ဒါပေမဲ့လူစွာပုထုဆင်လူသားတယောက်ဖြစ်နေတော့တစ်ခါကြရင်တော့ပြင်းတဲ့စိတ်ကလေးတွေရှိမယ်24နာရီမှာတော့ကျွန်တော်တို့ဒီအမြဲတမ်းစူးစမ်းပါမယ်လို့ဟစ်ကျွေးမနေနိုင်ဘူးငါဟစ်ဆိုပြီးတော့အမြဲတမ်းဟစ်ကျွေးမနေနိုင်ဘူးတစ်လမှာရက်30ရှိရင်ရက်30လုံးတော့ငါစူးစမ်းမယ်ဆိုစိတ်ကြီးတော့မထင်တာတစ်ခါကြလူစွာတော့ဟိုဒီနေ့တော့အိတ်ချင်နေပြင်းလို့အိတ်လိုက်မယ်ဆိုရက်ကလေးရှိရပါတော့။အဲအဲ့လိုမျိုးလေးတော့အမြဲတမ်းရှိနေတဲ့အတွက်ဒါလေးနဲ့အဲဒီဘက်ကခုနပြောသလိုပြင်းတဲ့စိတ်လေးကိုဖျောက်တစ်ခါကြလို့ရှင်ကိုစူးစမ်းမယ်ဆိုရစိတ်လေးကိုပြန်ထည့်အဲ့လိုနေနေပဲဒီရပိုင်းမှာလဲနေရပါတော့။ဟုတ်။အော်ရဲပါတော့ကျွန်တော် fan name လေးတစ်ခုပေးရဆော်ဂျီလေးဆိုရဟာလေးကိုအားလုံးကလည်းအသိမှတ်ပြုပေးရဒါလေးကနမိတ်ကောင်းတယ်ပေါ့နော်။ဆိုတော့အဲဒီနာမည်လေးနဲ့ပေါ့ပြိတ္တတွေကလည်းအတိမတ်ပြုပေးရတဲ့ကျွန်တော်အများကြီးကျေးဇူးတင်တယ်။နောက်ထပ်ပို့ပြီးတော့ကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်ဒီရပိုင်းဆိုလို့ရှိရင်ပို့ပြီးတော့ကျွန်တော်လည်းအိမ်မှာနေပေမဲ့လေဒီ Monday to Friday ကစကားလာပြီဆိုလို့ရှိရင်ကျွန်တော်အလုပ်လုပ်နေရတဲ့လူတယောက်လိုပဲဘာလို့လဲဆိုတော့အများနဲ့စဉ်းစားတယ်ကျွန်တော်သူတို့ကျွန်တော်ကိုချက်တဲ့ဘယ်လိုဓာတ်ပုံလေးကျွန်တော်ရရင်ကောင်းမလဲနောက်ပြီးတော့ကျွန်တော်ရဲ့ခီးသွားတဲ့ဗီဒီယိုလေးတောင်မှအခုမရှိရှိရလေးပြန်ဆက်ပြီးတော့ Facebook မှာတင်နေရပေါ့နော်အဲ့အတွက်ကျွန်တော်ပြိတ္တနဲ့အများနဲ့အဆက်မပြတ်အောင်စူးစမ်းနေပါတယ်ဆက်ပြီးတော့လည်းကျွန်တော်အမြဲတမ်းပြောလို့ညံစွမ်းရှိတဲ့လောက်ကိုအားရှိတဲ့လောက်ခွန်အားရှိတဲ့လောက်ကျွန်တော်အမြဲတမ်းစူးစမ်းပါမယ်ကျွန်တော်ရဲ့ဖြစ်တည်မူတိုင်းကိုအချက်နေပေးကြတဲ့ကျွန်တော်ပြည်သက်တွေတယောက်ချင်းကြီးအကုန်လုံးကျေးဇူးအများကြီးတင်ပါတယ်